မင်္ဂလာပါခင်ဗျာကျွန်တော်မနေ့ကမွေးနေ့ပါဆိုဒီနေ့ကတော့မွေးနေ့အထိမ်းအမှတ်အနေနဲ့ The Airport Telegram မှာ Buffet Dinner enjoy မှာဖြစ်ပါတယ်ကျွန်တော်နဲ့အတူတူ like ကြည့်ပေးပါဦး like စားပေးပါဦးကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဒါကျွန်တော်အမြဲတမ်း menu ထဲမှာ mashed potato မပါလဲကျွန်တော်အမြဲတမ်းကျွန်တော်ပူစားတယ်များကျွန်တော် mashed potato လေးချက်ပေး chef ပါကျေးဇူးအများကြီးတင်ပါတယ်ပြီးခဲ့တဲ့ခေါက်ကလည်းထုံလေးတစ်ခေါက်ဒီတစ်ခါတော့လူကိုယ်တိုင်ရိုက်ခွင့်ရခဲ့ပြီကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကောင်းကောင်းစားပါပဲကျေးဇူးတင်ပါတယ်ဒီနေ့ menu ထဲမှာ potato menu က mashed potato မဟုတ်ဘူးဒါပေမဲ့ကျွန်တော် mashed potato ပဲကြိုက်တာဆိုတော့ကျွန်တော် line mashed potato လေးလုပ်ပေးနေကြ oh my god thank you so ဝင်နေလက်ဆောင်ဖြစ်ကောင်းကောင်းစားပါမယ် yeah ဒါကခုနက chef ကြီးလက်ဆောင်ပေးတဲ့ mashed potato အခုဒါကတော့ smoked salmon salad အဲ့တော့ oyster ကို seafood sauce နဲ့ ready လုပ်ထားပြီးသားစားရမယ်ပေါ့နော်ဒါကတော့ salmon sashimi ဘိုက်သားနဲ့ရိုးနဲ့ပြီးတော့ကနန်းရဲ့ octopus အခုနောက်တစ်မျိုးကကြတော့ဒါက cheese platter ပေါ့နော် ham နေနဲ့ cheese နဲ့ pizza အရင်ကောင်းတယ်ပြီးတော့ပဇွန်တော့ lobster နဲ့ပဇွန်တုံးနဲ့ဒီတစ်ခေါက်တော့ဒါတော့ပဲစားမယ်အများကြီးမစားတော့ခင်ဗျာ lobster 3 ချမ်းပဇွန်တုံးနှစ်ကောင်စားပါမယ်ပြီးရင်တော့ပေါ့ပါဓာတ်ဆက်လေးစားပါမယ်ဗီဒီယိုဆုံးဖြတ်ကြည့်ပြီးလို့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ See you in the next video bye